အဒီကနေ့ကလွယ်တယ်တားနေမခတ်ဘူး process ကိုပုံပုံပေါ်ပါလေးပဲလုပ်ပေးမယ်အလွန်ဆုံးကြာမှာ10မိနစ်ပဲကြာမယ် but အင်မတန်မှ powerful ဖြစ်တဲ့တကယ်ကိုအင်မတန်မှ energy တအားကောင်းတယ်ဆိုတော့ဒါသေချာလေးလုပ်ကြည့်ပါအများကြီးပြောင်းလဲမယ်ဆိုအောင်ဟန်အာမခံတယ်ဟုတ်ပြီနော်ဆိုအကုန်လုံးပဲလွယ်ပါလေဒီ process ကလေးကထိုင်ပြီးတော့လေလုပ်လို့ရတယ်မတက်ရပြီးတော့လေလုပ်လို့ရတယ် but ဒါပေမဲ့တခုပြောချင်တာကအဲ့ရပေါ်မှာလဲလျောင်းပြီးတော့လုံးဝလုံးလို့မရပါဘူးနော်တခုရှိရယ်လုံးဝအဲ့ရပေါ်မှာလဲပြီးတော့လုံးလို့မရပါဘူးဆိုတော့ဟုတ်ပြီစားလိုက်ကြရအောင်အကုန်လုံးပဲညလုံးဝင်ထားလို့လဲရတယ်ပိတ်လို့လဲရတယ်ပတ်တာမဲ့ညလုံးပိတ်ထားရင်ပို့ပြီးတော့ effect ဖြစ်တယ်ဆိုတော့ကျတော့ညလုံးလေးကိုပိတ်ထားစေချင်တယ်မတက်ရလုံးလို့ရတယ်ထိုင်ပြီးတော့လုံးလို့ရတယ်အိပ်ပြီးတော့လုံးလို့လုံးဝမရပါဘူးနော်နောက်တစ်ခေါက်ထပ်ပြီးတော့ပြောပါတယ်ဒီ process ကိုတစ်ပတ်ကို2ချိန်လောက်လုပ်ပါ8ချိန်22ချိန်8ချိန်ကနေ22ချိန်အတွင်းမှာလုံးဝကိုယ့်ရဲ့အပေါ်ဝင်ဝင်လမ်းကြောင်းပို့ပြီးတော့ချင်းဖြစ်သွားမအောင်တွေ့ရပါလိမ့်မယ်အဲ့ဒီတော့ဟမ်အမခံပါလေစမယ်အဲ့ဆိုလို့ချင်းအကုန်လုံးမျိုးလုံးလေးခဏမိမ့်မယ်ဟုတ်โอเคမျိုးလုံးလေးရေးစပြီးမိမ့်မယ်အကုန်လုံးမဲ့အစင်းနဲ့ဖြစ်ကြရည်ဆိုလို့ချင်းမျိုးလုံးလေးတွေကိုမိမ့်ပေးထားကြပါမျိုးလုံးလေးကိုမိမ့်မယ်ပြီးရင်ကိုယ့်ရဲ့ဝင်သားထွက်သက်လေးတွေကိုယ့်ရဲ့နာသီးဖျားကဝင်သားထွက်သက်လေးတွေကိုစပြီးတော့အာရုံပြုမယ်ရှုနေမယ်ပြန်ထုတ်မယ်ရှုနေမယ်ပြန်ထုတ်မယ်ရှုထုတ်ရှုထုတ်ชูทอกอดถ้าเปียวชูนิเมเปลี่ยนท่งเมกั่วขนานกูตะคูลงมาชีนี่เดขนานกูตะคูลงนี่ต่องตีนนี่เลยสูชินผีชุชาทาไลเมต่องมาทาเนสိတ်แตกกูเดกั่วเยสိတ်กาซินซําไม่แปดด้วยนี่อะด้วยนี่โหแลขนานเรายัดทาเมခန္ဓာကိုယ်တစ်ခုလုံးကိုလည်းတောက်မထားနဲ့ဖြေလျှော့ချထားလိုက်လိုမျိုးဖြေလျှော့ချထားမယ်ရှုနေမယ်ပြန်ထုတ်မယ်ရှုမယ်ပြန်ထုတ်မယ်ခန္ဓာကိုယ်တစ်ခုလုံးကိုဖြေလျှော့ချထားလိုက်အခုကိုယ့်ရဲ့အသက်ရှူသွင်းရှူထုတ်နှုံးနေဟာပုံမှန်ဖြစ်လာပြီပြီးတော့အခုဒီပြောနေတဲ့စကားတန်လေးတွေကိုကြားနေတယ်ကိုဟာခုအချိန်မှာခန္ဓာကိုယ်တစ်ခုလုံးကပို့ပြီးတော့ပေါ်ပါလာတယ်ကိုရဲ့စိတ်တွေကလည်းငြိမ်သက်အေးစေးနေပြီဒီအချိန်မှာကိုငယ်ငယ်တုန်းကကိုရဲ့အရှိဖြစ်ပြတ်ခဲ့တဲ့အကြောင်းအရာတွေကနေကို့အတွက်ပျော်ရွှင်မှုတွေယုံကြည်မှုတွေအောင်မြင်မှုတွေကိုရားခဲ့တဲ့အချိန်လေးကိုတစ်ချက်လောက်ပြန်သွားကြည့်လိုက်ရအောင်ငငယ်တုန်းကစူရခဲ့တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ကိုလိုချင်တဲ့မုံလေးစားလိုက်ရတာကိုကျေနပ်မိရလည်းဖြစ်ကောင်းဖြစ်လိမ့်မယ်ကို့အတွက်အပျော်ရွှင်ရဆုံးကို့အတွက်တကယ်ကိုယုံကြည်စိတ်ချရတဲ့ခံစားချက်တွေမြင့်တက်နေတဲ့အချိန်ကိုယ့်ရဲ့အောင်မြင်မှုတွေရရှိနေတဲ့အချိန်ကိုယ့်ရဲ့ပျော်ရွှင်မှုတွေကိုရရှိနေတဲ့အချိန်ကိုတစ်ချက်ပြန်ပြီးတော့သွားမယ်ကိုလိုချင်တာကိုရခဲ့တဲ့အချိန်ကိုပြန်ပြီးတော့သွားမယ် God အခုကိုဟာအဲ့ဒီအချိန်လေးကိုပြန်ရောက်နေပြီကိုဟာအခုအချိန်မှာအဲ့ဒီတုန်းကခံစားခဲ့တဲ့ခံစားချက်ကလေးတွေကိုပြန်ပြီးတော့ခံစားမယ်ကိုဟာအဲ့ဒီတုန်းကဘလို့ပုံစံလေးနဲ့ရည်နေလဲဘလောက်ထိပျော်နေလဲကိုကုတ်ကအောင်မြင်တယ်လို့ဘလောက်ထိခံစားရလဲကိုလိုချင်တာရလို့ဘလောက်ထိကျေနပ်နှစ်သိမ့်နေတယ်လဲအဲ့ခံစားချက်ကိုအခုအချိန်မှာပြန်ပြီးတော့ခံစားလိုက်မယ်အဲ့တော့ကိုဟာဘလို့ပုံစံမျိုးလေးဖြစ်နေလဲဘလို့ဝတ်စားဖို့ဝတ်ထားသလဲအဲ့ဒီအဝတ်စားလေးကဘာအကြောင်းနေလဲမမြင်ရလဲကိစ္စမရှိဘူးเนาะအဲ့ဒီအချိန်လုံးကကိုဟာဘလို့မျိုးတွေပျော်မြူပြီးတော့အော်ဟစ်နေသလဲခုကိုဟာအဲ့အတန်တွေကိုပြန်ပြီးတော့ကြားရအောင်လို့ရတယ်ဆိုရင်ပြန်ပြီးတော့ကြားရအောင်မယ်အခုကိုဟာအဲ့ဒီအချိန်လုံးကကိုပျော်ရွှင်ခဲ့တဲ့အချိန်ကိုကျေနပ်ခဲ့တဲ့အချိန်က
ကိုယ့်ရဲ့အောင်မြင်မှုတွေရရှိနေတော့ငါခံစားချက်တွေယုံကြည်မှုတွေပျော်ရွှင်မှုတွေကိုစပြီးတော့ခံစားမယ်အဲ့ဒီအချိန်တုန်းကရုပ်ပုံလေးတွေကိုလည်းတေချာပြန်ကြည့်မယ်ပြန်ကြည့်မယ်အယောင်တွေကိုထပ်ပြီးတော့တင်မယ်အယောင်တွေမိန်နေဆိုရင်တင်ပြီးတော့ကြည့်မယ်အလင်းအောင်လေးတွေကိုတင်ပြီးတော့ကြည့်မယ်နားထဲမှာလည်းအတန်တွေကိုကြားအောင်ကြည့်လိုက်ကိုယ်ချီးကျူးနေတဲ့အတန်ကိုအောင်မြင်နေလို့ကိုပျော်ရွှင်နေတဲ့အတန်ကိုကျင်းနေလို့အော်ဟစ်ပြီးတော့ရီမောနေတဲ့အတန်တွေခံစားချက်တွေအကုန်လုံးကိုပြန်ပြီးတော့ကြည့်မယ်အတန်တွေကိုပြန်ပြီးတော့ကြည့်မယ်အဲ့အတန်တွေကိုလည်းနှစ်ဆမြင်ထားမယ်ကိုဟာအဲ့ဒီခံစားချက်အဲ့ပျော်ရွှင်မှုတွေရဲ့နေရာမှာကိုဟာခံစားမယ်အဲ့ခံစားချက်ကိုလည်းနှစ်ဆမြင်မယ်အခုကိုဟာအင်မတန်မှကြည်နပ်နေရဲ့ပျော်ရွှင်နေတဲ့ယုံကြည်ချက်တွေပြည့်ဝနေကိုလိုချင်တဲ့အရာကိုရရှိခဲ့တဲ့အောင်မြင်မှုကိုကိုဟာအခုချိန်မှာပြန်ပြီးတော့ခံစားလို့ရနေတယ်ခံစားလို့ရနေရဲ့ God အဲ့ဒီခံစားချက်လေးကိုထိန်းထားမယ်အဲ့ဒီပျော်ရွှင်နေရဲ့စိတ်အဲ့အောင်မြင်တယ်လို့ခံစားရတဲ့စိတ်ကိုလိုချင်တာကိုရလို့ကျေနပ်နေရဲ့စိတ်ကလေးကိုထိန်းထားမယ်ဒီအချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်အပေါ်ကနေခြေစုံထိနှစ်ဖက်ကနေခြေစုံထိဖန်သားစက်လုံးလေးတစ်ခုဟာကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုဖုံးလွှမ်းသွားမယ်ဒီဖန်သားဆက်လုံးဟာအင်မတန်မှလည်း energy တွေနဲ့ပြည့်ဝနေတယ်။အင်မတန်မှကောင်းမွန်တဲ့စွမ်းအင်တွေနဲ့ပြည့်ဝနေတယ်။ကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုဖုံးအုပ်သွားမယ်ဒီဆက်လုံးလေးက။ဒီဆက်လုံးလေးကဖုံးအုပ်သွားတဲ့အချိန်မှာဒီဆက်လုံးလေးမှာထွက်ပေါက်ကလေးတစ်ခုရှိတယ်။ထွက်ပေါက်လေးတစ်ခုရှိရဲ့။ကိုယ်ဟာဒီအချိန်မှာပျော်ရွှင်မှုတွေခံစားချက်တွေနဲ့အင်မတန်မှကောင်းနေတဲ့ feeling လေးတွေကိုခတ်တာထားခဲ့ပြီးတော့အခုအဲ့ထွက်ပေါက်ကလေးကနေအပြင်ကိုခဏထွက်လိုက်ပါအပြင်ကိုခဏထွက်မယ်ထွက်ပြီဆိုရင်ကိုဟာအခုအပြင်ကိုရောက်နေပြီဒီအချိန်မှာကိုလိုချင်တဲ့ငွေပမာဏကိုစပြီးတော့မြင်အောင်ကြည့်လိုက်ပါကိုလိုချင်တဲ့ငွေပမာဏကိုစပြီးတော့မြင်အောင်ကြည့်မယ်ဘယ်အချိန်တွင်ကိုဟာလိုချင်တာလဲတစ်လအတွင်းလားနှစ်လအတွင်းလားသုံးလအတွင်းလားမြင်အောင်ကြည့်မယ်ကိုလိုချင်တာကိုရဖို့အတွက် energy တွေဟာခုချိန်မှာကိုယ့်စီမှာရှိနေတီဟာလေးကိုမြင်အောင်ကြည့်ပြီဆိုလို့ရှိရင်အခုကိုဟာပြန်ပြီးတော့ဆက်လုံးလေးတွေကိုပြန်ပြီးတော့ဝင်လာခဲ့ပါပြန်ပြီးတော့ကိုယ့်ရဲ့ဆက်လုံးလေးတွေကိုပြန်ပြီးတော့ဝင်လာခဲ့ပါဝင်လာပြီဆိုရင်ကိုယ့်ရဲ့လိုချင်တဲ့ငွေပမာဏကိုပြန်ပြီးတော့တစ်ချက်ကြည့်မယ်ကိုဟာဘလောက်လိုချင်တာလဲဘယ်အချိန်အတွင်းလဲတစ်ချက်ကြည့်လိုက်ပါကိုယ့်ရဲ့ညာဘက်လက်ညှိုးလေးကိုအောက်ကိုစိုက်ချထားလိုက်အခုကိုယ့်ရဲ့ညာဘက်လက်ညှိုးလေးရနေပြီးတော့ကိုထားခဲ့တဲ့အောင်မြင်ခြင်းတွေပျော်ရွှင်ခြင်းတွေကိုလိုတာကိုရတဲ့အချိန်မှာဖြစ်တည်နေတဲ့စိတ်ခံစားချက်တွေအကုန်လုံးဟာညာဘက်လက်ညှိုးလေးတွေကနေခန္ဓာကိုယ်တစ်ခုလုံးကိုစပြီးတော့ပြန်လည်လာလိမ့်မယ်ကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုညာဘက်လက်ညှိုးလေးတွေကနေကိုလိုချင်တာကိုရတဲ့အချိန်မှာဖြစ်လာတဲ့ခံစားချက်တွေအောင်မြင်ချက်တွေအဲ့ဒီ energy တွေအကုန်လုံးဟာစပြီးတော့ပြန်ပြီးတော့မြင့်တက်လာမယ်ဒီအချိန်မှာကိုလိုချင်တဲ့ငွေပမာဏဟာလေရလာလိမ့်မယ်လို့ယုံကြည်ချက်တွေကအလိုလိုနည်းနဲ့စပြီးတော့ဖြစ်တည်လာပြီကိုလိုချင်တဲ့အချိန်မှာလိုချင်တဲ့ငွေပမာဏဟာရလာပြီအဲ့ဒီလိုရလာတဲ့အချိန်မှာကိုဟာဘယ်လိုပုံစံနဲ့ပျော်မြူးနေမလဲကိုဟာဘယ်လောက်ထိခံစားချက်တွေကောင်းနေမလဲကိုလိုချင်တဲ့ငွေပမာဏကိုရလာတဲ့အချိန်မှာကိုဟာဘယ်လိုပုံစံနဲ့လက်ခံနေမလဲကိုမအခုလက်ရှိယုံကြည်ချက်တွေပျော်ရွှင်ခြင်းတွေအောင်မြင်ခြင်းတွေလိုချင်တာကိုရတဲ့လိုရာပြည့်တဲ့စွမ်းအားတွေနဲ့ပြည့်စုံနေတယ်အဲ့ဒီခံစားချက်ဟာအခုချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးခေါင်းစားနေခြေဆုံးထိစပြီးပြန့်နှံ့နေပြီစပြီးပြန့်နှံ့နေပြီခံစားချက်ကိုနှစ်ဆမြင်မယ် God အဲ့ခံစားချက်ကိုလုံးဝအောက်ကိုရှော့မချထားနဲ့
过也表现进安静进进来进楼啊边进所谓看啥家的算一牛那算你没过哎算一牛龙啊阿古小木恰比不东沙他们也没但你有拿汤鸡来过路进来哎亲嘛过路进来哎呀呀来家啦没七九的你过也没拿阿木呀哈不露骗你们嘞过哈不露崩山没有那丁威的我记你们嘞过啊不老提表现进来你们嘞哎你看啥结果雷咋进来没 God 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 God阿库过哈看啥结果你们带阿妈告你的过哈奥面进你表现进你呢下戏拉都没过骗你的过哈阿库这嘛过路进来我把妈那个下有奶你的路骗你的姑姑姑兄弟吧我老奶奶说要姑姑姑兄弟来吧丁威的那姑娘哭起嘛傻逼哦七三米多逼姑还来看牙齿奶奶逼姑姑也真的亲表现见奥面见路亚毕竟说的看啥叫高猛的高猛的 energy 也那嘟嘟面容里的狗变比我喷来呀啊这个你牙体系没我家也没弄你的个变换来吧。第你都你我没弄你的变换来呀吧。We got。当你也没表达我路用哪里爸爸爸爸里面露比来吧。莫言这就啊当你一表的是都行露比一表露一表露一表露那些的那你给一表来吧没有讲你。不要都可以不要表现啊这 process 的更容易还我 spiritual, psychology,不要叫做 science, 这东西呢很多他玩的而且很我来不要我把他拿的样子没有了不要把他的样子没有了来不要给后排他的不要把他你的不好把握他的第四件事嘛所以就要把那里做他的很那那表面是 emotion 我刚好了的很露比他的毕竟呢他的第一版你家跑到他的你的吧而 science 呢 science 呢做他的不要 psychology 他的四件事你吧所以龙啊龙啊龙啊把他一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 我呢，对呢，十多亿的，你他妈搞不标，搞那些不标，还不干你标，还安那几的吧？第二年学校不标 sharing 楼不标了没？